Hello，阿龙，没明了吧？今天嘛，罗迪，这个呢，BNS，3S 不咯，3S 罗迪，battery 充电，但么好了些，充电么咯，充电，battery 充电充没，比如 40 mAh 对吧，battery 差价啥给不咯？你讲个 battery 哦，阿顿比没，对吧，另外。ओबा बोरी को प्रोडक्शन लग भी रहे बो ना कागवे भी रहे डी बीएमएस आगे को दोंग जो भी रहो डी तो माँ बो ना बैटरी पिलो नीले को टेंशन भी माँ बेच बारे ऐडो चुनो ये पिलो ले को से बावे ना रे सोए सोडी लाइक बाजी शुरू भी जा बा पिलो ते डे दिनाई दिया हो चुनो ये चैनल ले को सब्सक्राइब लो भी के बु मिटा ये खाया बारे नो चुनो ये वीडियो ले मा चुनो ये चैनल ले मा सोए मो ना ती लेसन है बदले बिस वीडियो रे यदा लेसन है बदले बीसी रे है अचाऊ ने को निजे टेंशन बे ने आप ही दे अड़वा मैं सिरों ने से वो इंजारे सोई नो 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 है चैनल को सब्सक्राइब लोग भी के जाओ नो लासो इन जो सी दिले उस साला आओ नो दी मावो नो दी साके मार सोल्यूशन तू का दी मानो बोली रे ये बिया था रे दी मां जीरो बो 4.2 बो 8.4 bo 12 bo so bio no dilo pya thar de a lo di kaung ko bulo sat mle so yin de ma da ga jino parallel sat thar da bo no pyan sat sat thar da ba no ho de pyan sat sat thar da ba no pyan sat sat thar da da so lo di kaung ye bo de ga 4.2 bo bo no 4.2 bo da mae amp ya lo mya la de bo no a lo de ma ta cha tai ji me bo no cha tai ji me so lo di kaung ga apaw ma no mana 4.2 bo di kong ni 4.2 bo no di kong ni ya 4.2 bo battery ni phit ba de a di battery ni o belo sat mle bo no sat mle so yin di ma tu ga 0 bo so bi pya tha de bo no 0 bo so bi pya tha de niya ga prathama u song battery ye di ma di a nok pin bo no minus ga ni di 0 ko twa bi sat ga ma phit ba de D 4.2 bo so bi pya de niya ga D ya ni sat mae bo no D kaung ne dilo sat ma ba de ma no da so yin dilo sat mae pi yin dilo sat mae bo no dilo pyan sat sat mae pyan sat sat do D ma so lo shin yin tu ga 4.2 bo ya mae D thi so yin 8.4 bo ya mae no D thi so yin 12 bo ya mae tu ga a lo mi bo no a do D ma so do naw song pin ga da 0 bo so 0 bo no ဒီကောင် 4.2 ဘိုးဆိုတော့ဒီနှစ်ခုဆက်တဲ့နေရာကဒီကိုလာဆက်မယ်ပေါ့နော်ဒီမှာ 8.4 ဘိုးဖြစ်တဲ့အတွက်ဒီမှာပေါ့နော်ဒီအထိကိုဆိုလို့ရှိရင်နှလုံးဖြစ်တဲ့အတွက် 8.4 ဘိုးနော်အဲ့တော့ဒီအထိကို 8.4 ဘိုးကဒီကိုလာဆက်မယ်ဒီနှစ်ခုဆုံတဲ့နေရာပေါ့နော်ဒီနေရာကို 8.4 ဘိုးကဒီကိုလာဆက်မယ်ပြီးရင်တွဲဘိုးပေါ့နော်တွဲဘိုးဝင်မယ့်နေရာ 12.0 ဘိုး12.0 ဘိုးဆိုတဲ့နေရာကဒီထိတ်ဆုံးပင်ကနေဒီကိုအပေါင်းလာဆက်မယ်ပေါ့နော်အဲ့တော့ဒီကောင်ကအနှုတ်ဒီကောင်က 4.2 ဒီကောင်က 8.4 ဒီကောင်ကတွဲဖို့ဆိုပြီးတို့ဆက်မှာပါเนาะအဲ့တော့ကျွန်တော်ဒီကောင်လေးအကြောင်းကိုရှင်းပြပေးပြီဆိုတော့ကျွန်တော်ဒီကောင်လေးကိုစာပြီးဆက်လိုက်မယ်ပေါ့เนาะအဲ့တော့0ဖို့เนาะ0ဖို့ကနေစာမှာဖြစ်တဲ့အတွက်ဒီဘက်ထရီကနေဒီမှာပေါ့เนาะအနှုတ်ကြိုးလေးကိုစာပြီးတော့ဆက်ပါမယ်မနော်ဒီလိုဒါဆိုရင်ဒီမှာ0ဖို့0ဘိုးကပြောသွားမယ်ဒီလိုသွားမှာเนาะဒီလိုသွားမှာဖြစ်တဲ့အတွက်ဒီမှာဟုတ်လားဒါဆိုရင်ဒီအနှုတ်ကဒီကိုလာဆက်မယ်0ဘိုးပေါ့เนาะပြီးပြီဆိုတာနဲ့ဒီနှစ်ခုကိုပေါင်းမှာပါเนาะဒီနှစ်ခုကိုပေါင်းမှာပါဒီမှာအနှုတ်နဲ့ဒီကောင်ကအပေါင်းပေါ့เนาะဒီကောင်ကအနှုတ်နှုတ်နဲ့အပေါင်းနဲ့စုံတဲ့နေရာကိုတစ်ချက်ပေါင်းမယ်အဲ့တော့ဒီမှာပေါ့နော်သူ့ကိုဆက်ဖို့အတွက်ဒီမှာလွန်ရပြီပြီးပြီဆိုရင်လည်းဒီမှာဒီကောင်လေးကိုဆက်မယ်ဒါဆိုရင်ဒီမှာပေါ့နော်ဒီကောင် 4.2 ဖို့ဒီနေရာရမယ်ပေါ့နော်ဒါဆိုလို့ရှိရင် 4.2 ဘိုးကနေဒီမှာတချောင်းလာမယ်ပေါ့နော်
mata soro di kong a 4.2 pi de dua di ma tu pi a ta de bo no di ma 4.2 ni a wo da me Asoe di ko 4.2 ko ya bi bo no. A do pi ma di ma 8.4 bo bo no. Di ma tu a 8.4 wo pya tha de. A do di na khu bo no. Di ma a paung ye di a nau ye song ne nia ko ta cha sat me bo no. A do di ma le ta khu ဒီမှာတချောင်းဆက်မယ်ပေါ့နော်ဆက်ပြီးပြီဆိုတော့ねဒီချောင်းကနေတချောင်းလာမှာပေါ့နော်ဒါဆိုတော့ဒီမှာဒီချောင်းကနေတချောင်းလာမယ်အကျိုးလေးပေါ့နော်ဒါဆိုရင်သူက 8.45 ဖြစ်တယ်အတွက်ဒီကောင်ကိုဆက်မယ်ဒါဆိုရင်ဒီမှာ 8.45 ဒါပြီးတော့ဒီမှာ 12 ဖြစ်တယ်အတွက်12ဖို့ဆိုတော့ဒီကောင်လေးဒီကိုလာမယ်ပေါ့နော်ဒီမှာပေါ့နော်12ဖို့ဆိုတော့ဒီကောင်ကိုထိတ်ဆုံးပေးနိုင်အပေါင်းကနေဒီကိုလာမယ်ပေါ့နော်ဒီမှာဒီတော့ဒီကောင်လေးဒါဆိုရင်တော့ ဒီစားကိကရရပါပြီဒါဆိုရင်ဒီမှာဘာနှဘိုးထွက်တယ်ပေါ့နော်ဒီကောင်ကိုတစ်ချက်ကြည့်မယ်ပေါ့နော်ဒီမှာအနှုတ်ဒီမှာအပေါင်းတစ်ခုအနှုတ်တစ်ခုယူလိုက်မယ်ပေါ့နော်ယူပြီးဆိုတာနဲ့ဒီမှာသူပြထားတဲ့နေရာလေးအပေါင်းလေးကိုရင်ဆက်လိုက်မယ်ပြီးပြီးဆိုတာနဲ့ဒီမှာအနှုတ်ကလေးပေါ့နော် ဒါဆိုရင်ဒီမှာနှုတ်ကလေးယူပါပြီဒါဆိုရင်ဒီမှာနှုတ်နဲ့အပေါင်းလေးပေါ့နော်ဒီကောင် 4 ampere လာမပြေသေးဘူးเนาะဒီကောင်ကဘယ်လောက်ဖို့ရှိရမှာဆိုရင်12.4ဖို့ရှိရမှာပေါ့เนาะ12.4ဆိုမှဒီကောင်အားပြေတာပေါ့เนาะအဲ့တော့ဒီဘက်ထရီကအာနည်းငယ်ညော့နေသေးတယ်ပေါ့เนาะအဲ့တော့ဒီကောင်ကိုအားသွင်းကြည့်မယ်ပေါ့เนาะအဲ့တော့ဒီမှာเนาะဒီကောင် 12.4 ampere เนาะตัวพาวเวอร์ซัพพลายอะแดปเตอร์ตัวคู่เนี่ยဒီကောင်ကိုအားသွင်းကြည့်လိုက်မယ်ပေါ့เนาะအားသွင်းကြည့်လိုက်မယ်ဆိုရင်ခုနကတော့ကပြနေတာကဝမ်ပွိုင်းအဲတွဲပွိုင်းတွဲပွိုင်း 3 volt 4 volt လောက်ပဲပြတော့အဲ့တော့ဒီကောင်ကိုအားသွင်းကြည့်မယ်ပေါ့เนาะအားသွင်းကြည့်မယ်ဆိုရင်ဒီမှာအားသွင်းပြီပေါ့เนาะအားသွင်းထားပြီအားသွင်းထားပြီဆိုရင်သူ့ရဲ့အောက်ဘို ဘိုဒီကဘယ်လောက်ရှိမလဲတစ်ချက်ကြည့်မယ်ပေါ့နော်ဒီမှာအပေါ်ဘိုကိုစစ်ကြည့်မယ်ပေါ့နော်စစ်ကြည့်မယ်ဆိုဒီကောင်ကအပေါင်းဒီကောင်ကနှုတ်နော်မဟုတ်တော့12.63 ပြပါเนาะစစ်တရီးနဲ့စစ်တူတူမအောင်เนาะအားတက်နေပေါ့เนาะအားဝင်နေတယ်ဒီကောင်ကဘက်ထရီကိုဟာပို့ပါဖို့မဖြစ်သွားအောင်ဒီကောင်ကဘက်ထရီကိုလုံးဝထိန်းညှိပေးတယ်ပေါ့เนาะဘက်ထရီအပြည့်စည်းနည်းအောင်လည်းထိန်းညှိပေးတယ်ဒီစားကလေးကနော်အဲ့တော့မိတ်ဆွေတို့အနေနဲ့ဒီဘက်ထရီတစ်လုံးပြုတ်လို့မယ်ဆိုရင်ပေါ့เนาะအရန်ကိုအဆင်ပြေတယ်ပေါ့เนาะအဲ့တော့ဒီကောင်လေးကိုစမ်းပြပေးပြီဆိုတော့ဒီမ
ကိုထည့်လိုက်မယ်
ถ่ายนี่ลงไปแล้วဒီမှာထည့်လိုက်ပြီเนาะဒီလိုလေးထည့်ပြီးသွားပြီဆိုတာ ดีกว่าเลยโอ้ดูเท่เนาะเท่ไปพี่สุดแล้วเนี่ยแล้วดีมาเนาะดีกว่าเลยโอ้อะปองตัดแม้นอกตะช่องตัดแม้ถ้าเนาะเนาะเนาะดีกว่าอะปอง ถ้าอย่างนี้ดีมากเราจะเอาปองช่องยาไปเนาะเราจะเอาปองช่องยาไปส่วนนี้อนุกก็ดีบักกูดีบักกูตัดมาอะปองก็ดีบักกูตัดมาเนาะดีมาอนุกเนาะเปลี่ยนดีมาอะปอง ยาวิสวนเนี่ยดีมั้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 
Coba gue lihat dulu kan. Pasoi no, dua bu, pasoi yawi no, dua bu pasoi yawi. Ada di kongga, no no, di kongga, no, di kongga. Apa? Mana? Pasoi di kongga. No, di kongga, apa? Yawi. Ada di kongga, abu bu di chat sanji no. Di mana? Dibu mata lame di kongku, no, di kongku, apa? Tadi di mana? Dibu, dua point, sepuh ya way, no? Tadi di kong, abi gua abi, tadi berarti utang lu ya, no? Kalau di mana? Di si dua point sepuh, no? Di mana? Midi, di kongga, mana? 12 to 25 bo a word bo no a word meeting ko share thong chi lai ma no so yin ya wa yi bo no a long mae chno ku ti san pi le video le ko chai ni tat ja le mae lo tin ba de chno ye video le ko di ma bae song tat lai ba bi no